ရုရှားကိုင်းတပ်ပရိဟာခါဆွန်မြုတ်ကိုထိမ့်ချထုတ်ထားလိုက်ပြီလို့ရုရှားကာကွယ်ရေးဝန်ကြီးဌာနကဒီကနေ့မက်စ်လာနေ့ရက်ဒီမှာထုတ်ပြန်လိုက်ပါတယ်မြို့တော် KF က TV မျှော်စင်တစ်ခုအပအဝင်တခြားအခြေခံစောင့်အုံတွေကိုလေးချောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးခါဆွန်မြုတ်ကိုလည်းထိမ့်ချထုတ်ထားတယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကအတိပြုပြောကြားခဲ့ကြောင်းအာတီတည်ထမ်းဌာနမှဖော်ပြပါပါတယ်။အများပြည်သူဘေးကင်းစေရေးအတွက်ခါဆွန်မြုတ်ဒေသန္တရအုတ်ချုံကြီးအပွဲနဲ့ရုရှားစစ်တပ်တို့တွှိ့ဆောင်ဆွေးနွေးခဲ့ကြတယ်လို့လည်းဆိုထားပါတယ် Social Media ပေါ်မှာပြန့်နှံ့နေတဲ့ဗီဒီယိုဖိုင်အရမတ်လတရနေ့ခါဆုံမျိုးများပိုင်းအဝိုင်းမှာရုရှားစစ်ကားတွေရက်ထားတာကိုတွေ့ရပါဗျ။ဒီကနေ့မှပဲယူကရိန်းနိုင်ငံအစီပိုင်းခါကီမျိုးမှာရုရှားလေကြောင်းစစ်သားတွေဆင်တက်ခဲ့ပြီးနောက်ချက်ချင်းဆိုသလိုတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ယူကရိန်းစစ်တပ်ကပြောပါဗျ။ရုရှားလေကြောင်းစစ်သားတွေဟာခါကီမျိုးမှာဆင်တက်ပြီးဒေသနာဆင်းုံတစ်ခုကိုဝန်တိုက်ခဲ့ကြတယ်သူတို့ဟာယူကရိန်းနိုင်ငံသားတွေနဲ့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဆိုထားပါဗျ။ ခါကီးမြို့မှာလဲပြီးခဲ့တဲ့24ရက်အတွင်းဘုံကျဲတိုက်ခိုက်မှုတွေကြောင့်လူ20ကြောသေဆုံးခဲ့ပြီးနောက်ထပ်တရားကြောဒဏ်ရာရခဲ့တယ်လို့ယူကရိန်းအနာပိုင်းကပြောပါရယ်ရုရှားကယူကရိန်းကိုစတင်ကျူးကျော်တိုက်ခိုက်ခဲ့တဲ့ဖေဖော်ဝါရီလ24ရက်နေ့ကတည်းကကလေးငယ်73ဦးအပါအဝင်သေဆုံးသူ136ဦးထပ်မံနေရှိလာပြီးနေပြည်တော်ကဒီထက်ပိုများနိုင်တယ်လို့ကုလသမဂ္ဂကပြောပါရယ်ယူကရိန်းပြည်ထောင်စုဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရအယက်သားသေဆုံးသူ350ကြောရှိတယ်လို့ဆိုထားပါရယ် ယူကရိန်းပေါ်ရုရှားရဲ့ရက်စက်ကြမ်းကြုတ်တဲ့ထိုးစစ်မှုဟာဗက်ပေါင်းဆောင်ကနေတချိန်လုံးဝင်လာချိန်မှာနိုင်ငံတကာအကူအညီတွေရဖို့အပြင်းထန်တောင်းဆိုနေပေမဲ့မော်စကိုရဲ့ထိုးစစ်ကိုယူကရိန်းတိုင်းနိုင်ငံတွေကသာယင်းဆိုင်နေရတယ်လို့တမရဇီလန်စကီကပြောပါရယ်ရုရှားကပုံမှန်သေးငယ်တဲ့စည်အာရှိတာကြောင့်ယူကရိန်းဟာဥရောပဒလောအကြက်တဲမပြန့်ပွားအောင်ကာကွယ်ဖို့ပိုပြီးအကူအညီလိုအပ်နေတယ်လို့ဇီလန်စကီက CNN နဲ့အင်တာဗျူးမှာပြောသွားခဲ့ပါရယ် အမေရိကန်နဲ့နေတိုးမဟာမိတ်တွေကရုရှားပေါ်ပြင်းထန်တဲ့ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ပြီးယူကရိန်းကိုစစ်လက်နက်ပစ္စည်းတွေထောက်ပံ့အကူအညီပေးခဲ့တယ်။ဒါပေမဲ့မဟာမိတ်တွေဟာယူကရိန်းကိုစစ်တပ်ဆီလုဖို့အစီအစဉ်ရှိဘူးဆိုတဲ့အကြောင်းကိုအမေရိကန်သမ္မတဂျိုးဘိုင်နန်ကမနေ့ကအငံငံတော်မိန့်ခွန်းမှာပြောကြားခဲ့ပါတယ်။ဒါအပြင်ရုရှားလေကြောင်းပြန်တက်မှုအားလုံးကိုအမေရိကန်လေပိုင်နက်ထဲပြန်တန်းခွင့်ပိတ်ပင်လိုက်တယ်လို့လည်းသမ္မတဘိုင်နန်ကမိန့်ခွန်းထဲမှာထည့်သွင်းပြောကြားခဲ့ပါတယ်။ ယူကရိန hey. ်းကိုရုရှားကကျူးကျော်တိုက်ခိုက်တဲ့အခါအာရှနိုင်ငံတချို့ကလည်းတုံ့ပြန်အရေးယူလိုက်ပါတယ်။ဇီပွားရေးပိတ်ဆို့အရေးယူတာတွေလုံးဝမရှိတဲ့စင်ကာပူနိုင်ငံကအခုသတင်းပတ်ထဲမှာပဲယူကရိန်းကိုကျူးကျော်တဲ့အတွက်ရုရှားပေါ်ဇီပွားရေးအရေးယူပိတ်ဆို့ကြောင်းကြေညာခဲ့ပါတယ်။ရုရှားကိုတုံ့ပြန်အရေးယူတဲ့ထဲမှာအာရှကကမ္ဘာဇီပွားရေးတည်တံ့အင်အားအကြီးဆုံးဂျပန်နိုင်ငံလဲပါဝင်ခဲ့တယ်လို့တောင်ကိုရီးယားနဲ့အော်စတြေးလျနိုင်ငံတွေကလည်းအလားတူပိတ်ဆို့အရေးယူခဲ့ကြပါတယ်။ ဒီနိုင်ငံဒီအနေနဲ့ရုရှားဘော့စီးပွားရေးငွေကြေးနဲ့နှိပညာပစ္စည်းတွေပိတ်ဆို့အေးအေးယူသွားမှာဖြစ်ကြောင်းပြီးခဲ့တဲ့သတင်းပတ်အတွင်ကအကျညာခဲ့ပါလေ။